ယောစီတိုင်ကိုမင်္ဂလာပါလို့တေတ္တပန်နှုတ်ဆက်ပါရစေ။ဒီနေ့ဒီပို့ဆောင်တဲ့ဖရဲ့နာမတော်ကိုခြီးမွှမ်းပါတယ်။ဒီနေ့မှကျွန်မယူဆောင်လာတဲ့နှုတ်ကပတ်တော်ကောင်းစဉ်ကတော့မမြင်နိုင်သောလက်တော်ဆိုတဲ့ကောင်းစဉ်လေးဖြစ်တယ်ခန္ဓာလေးစူတောင်းရအောင်။အသက်ရှင်တော်မူသောဖကိုရောကိုယေရှုတင်ပါတယ်။ကိုရောပြီးတဲ့နှုတ်ကပတ်တော်အတွက်ယေရှုတင်တဲ့ထုံနှုတ်ကပတ်တော်အဖြစ်သမိမာဆောက်ဒီမှာကိုရောဖရာရှင်နှုတ်ကပတ်တော်ကိုခံယူတော့သူတယောက်စီနဲ့အတွက်ကောင်းကြီးမင်္ဂလာဖြစ်စေမယ်ဆိုရုံကြီးရဲ့ယေရှုနာမနဲ့စူတောင်းပါရပါ။ Amen. ကျမတို့စုံစမ်းချင်းစစ်ကြောချင်းတနည်းပြောရမယ်ဆိုရင် level totally ယံွဲ့ကျမတို့ဆာမွေးကအမြဲတမ်းဖြည်နေရတာဖြစ်တယ်။ဘယ်ချိန်တိဖြည်ရမလဲလို့မေးရင်ကောင်းခင်တိတနည်းပြောရမယ်ဆိုဘုရားသခင်စီရောက်တဲ့အချိန်တိ타라ကာလာအစပြုတဲ့အချိန်တိအဲ့ဒီဆာမွေးကဖြည်နေရမှာဖြစ်တယ်။စစ်ကြောချင်းတစ်ခုပြီးသွားလို့ဆာမွေးပွဲဖြည်တာတစ်ခုပြီးသွားလို့ နာလို့မရဘူးနောက်တံတန်းအတွက်ကျမတို့အဆင်သင့်မြင်ထားရတယ်ဒီတံတန်းဖြීပြီလို့နောက်တံတန်းအတွက်เนาะကျမတို့အဆင်သင့်အဆင်သင့်အဆင်သင့်ကျမတို့ကပြင်ရတဲ့သူများဖြစ်တယ်ဒီညပြောရမယ့်ဆိုရင်ယုံကြည်ခြင်းမှာကျမတို့ရပ်တန့်လို့မရဘူးအနားယူလို့မရဘူး အမောဖြေလို့မရဘူးเนาะအာပင်ပန်းလိုက်တာဒီဆာမွေးဖြေရတာအရင်ပင်ပန်းလို့ခဏလေးတော့အမောဖြေလိုက်ပါဦးမယ်ကိုတော့ဆိုရင်တော့အဲ့ချိန်မှာယန်သူကကျမတို့ကိုချောင်းနေတဲ့ယန်သူကအဲ့ဒီအချိန်မှာတင့်ကိုလာပြီးတော့တိုက်ခိုက်နိုင်တယ်ဆိုတာလေးကိုရှေးဥ်ဆိုတာပြောပြချင်ပါတယ်။ထမယောက်ညာချမ်းအခန်းကြီး၁၄ထဲမှာတွေ့ရတဲ့အချောင်းညာလေးကိုကျမတို့အတူတူကွာကြည့်ရအောင်။ ဒီညမှာတွေ့ရတဲ့အကြောင်းအရာလေးကပါလေဆိုတော့အီထရလာလူမျိုးတွေအကူတူဘီကနေပြီးတော့သူတို့ကျွန်းခါရဘီကနေပြီးတော့နမိတ်လက္ခဏာအမျိုးမျိုးနဲ့ဘုရားသခင်ရဲ့တက်သေးတွေအမျိုးမျိုးနဲ့သူတို့ကိုဘုရားသခင်ကခေါ်ထုတ်လာတဲ့ဖာရောဘုရင်နဲ့နော်အကူတူစစ်သားတွေရဲ့လက်သေးကနေပြီးတော့သူတို့လွတ်မြောက်လာတယ်အတူပြောရမယ်ဆိုရင်သူတို့ထွက်ထွက်ခဲ့တယ်ထွက်ခဲ့ပြီးတော့နော်သူတို့ရဲ့ ပန်းဒိုင်ဖြစ်တဲ့ငါတို့ကြုံဘွားကလည်းလွတ်ပြီဟဲ့ဆိုပြီးတော့เนาะသူတို့ကအော်ပျော်ပျော်ရွှင်ရွှင်နဲ့သူတို့ထွက်လာကြတယ်ဒီမှာစန်းစာထဲမှာပြောထားတယ်เนาะသူတို့ကအဲ့ဝါကြွားပြီးတော့တဲ့เนาะအငငယ်ရှိမှထာဝရဘုရားတည်ဖာရောဘီရဲ့နှလုံးကိုခိုင်းပါစေတော်မူတဲ့ပြည့်သူတို့သူဒီအီထရီလာမျိုးသားတို့လိုက်လေတိုးတော်လေအီထရီလာလူတို့ဒီဝါကြွားတော့အချင်းညာနဲ့ထွက်သွားကြကြီးသူတို့ကเนาะဟာငါတို့တွေ့လာငါတို့လွတ်လာပြီငါတို့ကြုံဘွားကလည်းငါတို့လွတ်လာပြီကွာဆိုပြီးတော့သူတို့ကထွက်လာကြတာဖြစ်တယ် ဒီနေ့ကျမတို့လည်းကျမတို့ရဲ့အသက်တာထဲမှာစာတန်ရဲ့လက်ကနေပြီးတော့နော်စာတန်ရဲ့သာသမိပွားကနေပြီးတော့ကျမတို့လွတ်မြောက်လာပြီဆိုတာနဲ့ဝါကြွားဖို့မဟုတ်သေးဘူးနော်အဲ့ဒါလေးနဲ့ကျမတို့ကပျော်ဖို့မဟုတ်သေးဘူးအဲ့ဒီရဲ့အနောက်ဆက်တွဲမှာကျမတို့အောင်မြင်ရမယ့်စာမွေးတွေအများကြီးရှိသေးတယ်ဆိုတာကိုဒီနေ့ဘုရားနာမှာနဲ့သတိပေးချင်ပါတယ်ဟာလေလုယာဒီညမှာတို့ကနော်အဲ့လိုမျိုးထွက်လာတဲ့အခါမှာဖာရောဘီရင်ကနော်စိတ်နှလုံးခိုင်းလာပြီးတော့ပြန်လိုက်တယ် အဲ့ဒီဂျွန်နေဗိုပြန်လိုက်တယ်အဲ့ဒီခါမှာနော်အဲ့ဒီဣထရီလာအမျိုးသားတွေကမဟုတ်နေလဲဆိုတော့နော်အဲ့ကုတုလူဘောင်းတို့ဒီလိုက်ယူနော်သူတို့ကလိုက်သွားကြတယ်လိုက်တဲ့အခါမှာသူတို့ကနော်ဘာလစီဖုံမြို့ရှေး night ပင်လေကနားမတချလျက်နေတော့ဣထရီလာလူတို့ကိုမြီကြ၏ဣထရီလာလူမျိုးတွေကသူတို့ကတချပြီးတော့နေနေလာတနည်းပြောရမဆိုရင်သူတို့ကနော်ဘာလို့ခေါမလဲခနားနားနေတာဗောနော် ဒီနေ့ကျမတို့ရရဲ့တက်တာတွေမှာလေเนาะဟာငါကဖျားတားဖြစ်ပြီကွာစာရန်ရဲ့ဂျွန်โบကကနေငါလွတ်မြောက်ပြီဆိုပြီးတော့ جماعه တို့ကတခါတလေကြရင်เนาะတတ်ချတကယ်သူသင်နားနေသလားတတ်ချတကယ်သူသင်ကเนาะအေးအေးဆေးဆေးနေနေတဲ့အချိန်ရှိနေတယ်ဆိုရင်เนาะဒီနေ့ဘုရားခင်နာမနဲ့ပြန်လည်၍ထခဲ့ပါဟာလေလူးယားဒီညမှာဣသရနေလာလူမျိုးတွေကเนาะတို့တို့တတ်ချနေတဲ့အချိန်မှာတို့ကိုချောင်းမြောင်းနေတဲ့တို့နောက်ကိုไลနေတဲ့ဖာရောဘီရင်နဲ့အဲ့ခုတု စစ်သားတွေကမနာဘူးသူတို့ကလိုက်နေတာဖြစ်တယ်အဲ့ဒါကြောင့်ဒီနေ့ကျမတို့ယုံကြည်ခြင်းမှသင်ကနားလိုက်ပြီဆိုရင်အရန်ကြောက်စရာကောင်းတဲ့အခြေအနေဖြစ်တယ်ဆိုတာကိုပြောချင်တယ်အငယ်၁၁မှာဖာရောဘုရင်ကြီးချင်းလာတော့ခဣသရီလာမျိုးသားကြီးမျောကြည့်၍အေဂုတုလူတို့စစ်ချီလာကြောင်းကိုမြင်လျက်အလွန်ကြောက်လန့်၍ထาวရဖြာအားအော်ဟစ်ကြ၏ခုနကနားနေတဲ့ဖွဲ့တွေကတော့ ยันตูတွေကိုလည်းညင်ရောအမလေးကြောက်လိုက်ကြတာဩဟစ်ပြီတော့တို့ဘုရားတခင်ကိုဩဟေ့ကြတယ်ဒီနေ့ကျမတို့ရဲ့တက်တာထဲမှာလေယုံကြည်ခြင်းမှာတင်းကခဏလေးနားတာ ਨੇ ခဏလေးတင်းကတင်းကနော်အိုးအမောဖြည်လိုက်တာ ਨੇ တင်းနောက်ကနေလိုက်လာတော့ယันตูကတင်းကိုໝီมาဖြစ်တယ်ဒီလိုပြောတဲ့အခါမှာမကြောက်ပါနဲ့ကျမတို့မှာအသက်ရှင်နေဘုရားဩဟစ်ဖို့ကျမတို့မှာအသက်ရှင်နေတော့ဘုရားရှိတာဖြစ်တဲ့အတွက်တင်း နာနေသည်ဖြစ်စ right. right. like ေနာမနေသည်ဖြစ်စေဘုရားသခင်ကတော့သင်တဲ့အတူရှိနေတာဖြစ်တယ်။ हालेलुया ။ဒါပေမဲ့ကျမတို့ကတော့ဒီနေရာမှာအိဒရီလာလူမျိုးတွေကြောက်ပြီးတော့သူတို့ဘုရားကိုဟဲ့အော်ကြတယ်တဲ့။တော်သေးတာပေါ့။နော်သူတို့ဘုရားကိုအော်ရကောင်းမှန်းသိသေးတယ်သူတို့။နော်ဒီနေ့ကျမတို့တချို့တွေကစုံစမ်းချင်းကြုံရတဲ့ခက်ခဲကြုံတဲ့အခါမှာဘုရားကိုအော်ရကောင်းမှန်းမသိတော့ဘူးသူတို့။သူတို့ရဲ့တက်တာကနီးလန်းနေအမျိုးမျိုးရှားပြီးတော့သူတို့ပြန်ပြီးတော့ ตรงเปลี่ยนจ้ะนี่เอซูริลาหลุมမျိုးတွေကអហិតတယ်ဘုရားသခင်ကိုသူတို့អហិតတဲ့အခါမှာเนาะဘုရားသခင်ကနှာညောင်းတာဖြစ်တယ်ဒါပေမဲ့អហិតတာเนี่ยမပြီးဘူးเนาะฮาเลลูยาသင်သက်တာတွေမှာလည်းဩကိုယ်တော်ကျွန်တော်ကိုဒီလိုកောင်းကြီးပြបាဒီလိုဒီလိုកែတីမာဒီလိုဒီလိုဆိုပြီးတော့ကျွန်တော်អហិតတာเนี่ยမပြီးဘူးဘာလောက်ရမလဲဘုရားသခင်ရဲ့တတ်နိုင်ခြင်းကိုယုံကြည်ကိုးစားရအောင်မှာဖြစ်တယ် မဟုတ်ဘူးဆိုရင်တော့အော်ဖြစ်ပြီးတော့ဟာဘုရားသခင်ကြီးကနေပြီးတော့ဘာလာမလဲဆိုတော့ကိုမမြော်နိုင်မနေဘုရားကိုမကူစားဘူးဆိုရင်ဘုရားသခင်ကိုအပြစ်တင်တော့အတ္တတာ ਨੇ ကျမတို့ကအသက်ရှင်တော့တူညာဖြစ်သွားနိုင်တာဖြစ်တယ်။ဘာကြောင့်ကျမအဲ့လိုပြောလဲဆိုကြမ်းစာထဲမှာဣသရေလလူမျိုးတွေရဲ့အတ္တတာကိုကြည့်ပြီးတော့ကျမတို့ပြောရတာဖြစ်တယ်။ ဤဒရီလာလူမျိုးတွေကသတို့အလိုအော်ဟစ်တဲ့အခါမှာမောရှိကူလည်းပြောကြတယ်အက်ကိုတုပြည်နိုင်အငယ်ဆက်တစ်မှာသင်ချိုင်းရှိတော့ကြောင့်အီတော်နိုင်တီစီချင်းကငါတို့ကိုဆောင်ခဲ့တဲ့လို့အမလီခုနကသူတို့ပြောလွန်းလို့နော်ဤဒရီလာရဲ့လူမျိုးတွေကြုံခံရဘွားနဲ့လွတ်လာတဲ့အခါမှာအက်ကိုတုလူမျိုးတွေစီကနေပြီးတော့နော်သူတို့ရွှေရစငွေရစတွေအဝဲစားတွေသူတို့တောင်းပြီးတော့ထွက်လာတော့ကကြတော့မောရှိကူအပြစ်မတင်ဘူးပြသူတို့က ဒုက္ခကြုံလာတဲ့အခါကျတော့မှမောရှိကိုနော်ကဲထုတ်ခဲ့တဲ့မောရှိကိုဟဲငါတို့သင်္ချိုင်းမရှိလို့နော်အကုတုပြည်မှာသင်္ချိုင်းမရှိလို့ငါတို့ကဒီနေရာကိုခေါ်လာတာလားတောထဲမှာတေခိုင်းဖို့လားတဲ့နော်လူတွေတကယ်ကိုဖះကိုပုံကန်တော်သူတွေဖြစ်တယ်ဒီနေ့မောရှိရဲ့အတ္တတာကနော်ဖះကိုကြောင်းရုံလို့ဖះကိုချစ်လို့ခေါ်ထုတ်ခဲ့တာဖြစ်တယ်ဒါပေမဲ့ Jesus တော့ကြောင့်နော်မောရှိကအေးအဲ့ဆိုလဲပြီးရောလို့မပြောဘူးနော် तू ဘာလုပ်တယ်လဲ ตุ๊กา भा ल ုတ်တယ်လဲဆိုတော့เนาะအငယ်ဆက်တုံးမှာမောရှေကလည်းမစိုးရင်းညင်ွယ်စွာယက်နေကြာ။ဘာကြောင့်လဲမောရှေဘာကြောင့်အဲ့လိုဖြစ်နိုင်တာလေ။လူပေါင်းများများစွာကသူ့ကိုအပြစ်တင်းတယ်เนาะသူ့ကိုပြောကြတယ်။ဒါပေမဲ့เนาะသူကစိတ်စိုးပြီးဒေါသထွက်ပြီးသူကမတုံ့ပြန်ဘဲနဲ့မစိုးရင်ကြနေညင်ွယ်စွာယက်နေကြပါဘာ။ဟာလေလုယာဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာ စုံစားချင so, mm ်းကြုံလာတဲ့ခါမှာအခက်ခဲကြုံလာတဲ့ခါမှာကျမတို့ကပြာယာခက်ပြီးတော့နော်ဟိုလူ့ကိုပြစ်တန်းလာလူ့ပြစ်တန်းလာဟိုအချောင်းရောက်ပြစ်တန်းလာဟိုဟိုဟာကြောင့်ဒီဟာကြောင့်ကျမတို့က Oh reason တွေရှောက်ရှာကြတယ်ဒီနေ့ဖီးအားနဲ့အတူရှိနေတဲ့မောရှိကဘာကြောင့်ဘာကြောင့်သူကမစိုးရိမ်ဘူးဘာကြောင့်မာနင်တို့တွေခုနကကတော့ပြောပြောရွှင်ရွှင်နဲ့လိုက်လာပြောပြောဘူး तू ဘာလောက်တလေ ไม่สู้ยิ่งจ้ะนี่ฮาเลลูยาดิเน่ส่งแซ้งจิงจ่มลาได้อาไทมาหญิ่มกล้วยสวาชีไหนผู้อย่างด้วยพะยาเนี่ยอดุชีผู้อย่างอเยจีดาဖြစ်တယ်พะยาเนี่ยอดุชีเลยส่วนพะยาเนี่ยตนของจุมารูจ้าနိုင်တာဖြစ်တယ်ดิเน่มอชีก็บาเจ้าตูก็ไม่สู้ยิ่งน่ะเลยพะยาทခင်ก็ตูโกฌုံปုတ်มาตูโกขอပြီးတော့ตูโกพะยาပြောได้สกาတွေ तू बे ด้อมาမမေးလို့ဖြစ်တယ်ดิเน่ HIC ရဲ့တင်းတော်အတွက်လဲ တင်ကတော့ဟာဘလို့ဖြစ်မလဲဘလို့စိုးရင်နေတဲ့အချိန်မှာ HIC အသေးတော်မှာဘုရားသခင်ကောင်းကြီးပေးပြီးတော့ဗိတ်သိက်ပေးထားတဲ့ဆရာကင်းကမစိုးရင်တဲ့အချိန်မှာသင်မအောင်အောင်နဲ့ဘာကြောင့်လဲဘုရားသခင်ရဲ့အတန်ကို तू ကကြားပြီးတော့ဘုရားသခင်လှမ်းခိုင်းတဲ့ခြေလမ်းတွေကို तू လမ်းခဲလို့တာလင်ဖြစ်တာဖြစ်တယ်ဟာလေလုယဒီနေ့သင်ကိုယ်တိုင်းကရောဘာဖြစ်လို့စိုးရင်နေတာလဲဘုရားရဲ့အတန်တော်ကိုကျမတို့ရှင်းရှင်းလေးလေးမကြားလို့ဘုရားရဲ့ ကောင်းမြချင်ဘုရားရဲ့ကြီးမြချင်ဘုရားရဲ့တက်နိုင်ခြင်းကိုကျမတို့ရဲ့အသက်တာထဲမှာခဏခါခါကြုံတော်လဲအဲ့အရာကိုကျမတို့ကမမတ်သားထားတဲ့အခါမှာကျမတို့ကခဏခဏ ཡ ိုင်လဲသွားတာဖြစ်တယ်။ဒီနေရာမှာမောရှိကနော်မစိုးရင်နဲ့ငြိမ်ွက်စွာယက်နေကြ။ကျမတို့စုံစမ်းချင်းကြုံလို့အဖြေမသိတော့ဘူးဆိုတော့ကျမတို့လောက်ရမှာပါလေ။ဘုရားကအော်ဟစ်တာမန်မာလေဒါပေမဲ့ဒီမှာမောရှိပြောသူလိုပဲမစိုးရင်ပဲနဲ့ငြိမ်ွက်စွာယက်နေရမှာဖြစ်တယ်။ Hallelujah! ဟိုပြေးလိုက်ဒီပြေးလိုက်ဟိုအားလုံးလည်းဒီအားလုံးလည်းအရန်ကိုမှားတယ်။ဘုရားသခင်ကိုယုံကြည်စွာနဲ့ညီဝှက်စွာယက်တမ်းနေပါဘုရားသခင်ပြုမဲ့မှုကိုဒီမှာဗါဆက်ပြောလဲဆိုတော့နော်သာဝရဘုရားဒီရင်နေ့ပြတော်မူသောကဲ့တင်ခြင်းကိုကြည်ရှုကြလော့ Hallelujah! သင်လို့ရမယ့်အလုကညီဝှက်စွာယက်နေပြီးတော့ဘုရားပြုမဲ့ရာကိုကြည်ယုံမဲ့ဖြစ်တယ်။ဘာဆက်ကနေတောင်ရှောက်ပြီး possible possible ဘယ်စားရမလို့ဘူးနော်ကြည်ရမယ်တဲ့ တင်တို့ဒီယနေ့မြင်တော့အဲကုလူလူတို့ကိုနောက်တစ်ခါအလေးမမြင်ရကြ။ဟာလေလုယာဘလောက်ကောင်းပြတယ်လေဘုရားသခင်နော်။ဒီနေ့အားမှာတင်ရဲ့ယန်သူကိုတင်နောက်တစ်ခါမမြင်ရတော့ဘူးတဲ့။ပြီးတော့ဘာဆက်ပြောထားသေးလဲဆိုတော့တင်တို့ပက်လိုက်ထားရဘုရားဒီစစ်တိုက်တော်မူလိမ့်မည်။တင်တို့ဒီညိန်ဝဲစွာနေရကြမည်ဟုလူများတို့အာဆို၏။ ပါလို <Hallelujah. S 1> ့ရမှာလေញိန်ဝှစ်စွာနေရမြေဟာလေလုယကုတ်ကုတ်ကိုပြောရအောင်ငါញိန်ဝှစ်စွာနေရမြေလို့ပြောရအောင်တနစ်သုံးငါကញိန်ဝှစ်စွာနေရမြေဟာလေလုယဘာကြောင့်ញိန်ဝှစ်ရမှာလေဒီအပေါ်မှာပြောထားတယ်ထာဝရဘုရားကသင်ရဲ့ဘက်မှာစစ်တိုက်မှာဖြစ်တယ်ဟာလေလုယသင်တို့ဘက်၌ထာဝရဘုရားသည်စစ်တိုက်တော်မူလိတ်မိကျမတို့ပြာယာခပ်ပြီးရှောင်းပြင်းနေလို့ ပြည့်လဲသွားမှာမဟုတ်ဘူးဒီစုံစမ်းချင်းဒီယန်သူကိုကျွားနိုင်မှာမဟုတ်ဘူးကျွားလောက်ရမှာကညင်ွတ်စွာယက်နေပြီးတော့ဘုရားသခင်ပြုမဲ့အမှုကိုကြည့်မဲ့နောက်တစ်ခါဒီယန်သူတွေကိုငါနောက်တစ်ခါမမြင်ရတော့မှာဖြစ်တယ်ဆိုတော့ကိုယုံကြည်ပြီးတော့ကြည့်ဖို့ဘုရားသခင်အလိုတော်ရှိတာဖြစ်တယ်ဟာလေလုယအရောက်စီတိုင်းထိုကဲတို့ညင်ွတ်နိုင်ဖို့ဘုရားသခင်ကောင်းကြီးပေးပါစေဒီနေရာမှာတော့ မရှိကအေးစီစီပဲသူကနော်ငိမ်ဝတ်စော်နေပါဘုရားသခင်ပြုမဲ့ဖို့ငါတို့ကြည်ရအောင်ဟာလေလုယာဒီနေရာမှာပြောတကယ်သူနော်ဣသရေလလူမျိုးတွေကိုပြောတကယ်သူဒီနေ့ဒီနေရာမှာခွန်အာယူနေတော့တင့်ကိုလည်းဘုရားသခင်ကဓာတ်ရိုက်ပြောနေတာဖြစ်တယ်ကျမကိုလည်းဓာတ်ရိုက်ပြောနေတာဖြစ်တယ်ဘုရားသခင်ပြုတဲ့မှုတွေကတခါတလေကြရင်လေကျမတို့ကဟာအယံကိုပြာရခတ်နေပေမဲ့ဘုရားသခင်ကအဲ့ချိန်မှာအလုံးမလုပ်ဘူးနော် ตู่ก็ยอมจีซ้อนะแหนงวุสว่ายันไหนเนี่ยเฉยมาพยาธิเก็งก็ซะพี่รออหมุปู่ราဖြစ်တယ်အဲ့ဒီခါမှာအငယ်ဆက်6มาတော့ဘာပြောလဲဆိုတော့မောရှီကိုတင်မူကလန်တန်းကိုฉีလက်ပင်เลပေါ်တို့လက်ကိုစั่น၍ပင်เลยีကိုခွဲလောကဲဒီလူမျိုးတစ်ခုလောဒီยันตူတွေရဲ့လက်ပြီးရဲ့ပင်เลหนีกันနေပြီးတော့လွတ်မြောက်နိုင်ဖို့ရန်တွေ့မောရှီလုံရမယ့်ญาတစ်ခုပဲရှိတယ်နောက်တစ်ခုอ่ะบาเลสဆိုတော့เนาะ ဒီဣသရလာလူမျိုးတွေကအနောက်ကယန်သူမလာရင်လဲပင်လေနီကိုသူတို့ကြော်ဖို့ရန်အတွက်ဖြတ်ဖို့ရန်အတွက်သူတို့ကတော့နှောက်နေနေအောင်ပါတခါတလေကျရင်တင့်ကိုယန်သူကအနောက်ကနေပြီးတော့အလောတကြီးလိုက်တဲ့ခါမှာဘာအွတ်ဖြစ်တယ်လဲဆိုတော့တင့်ဒီဆောင်စန်းကြီးကိုမြ мян ကြော်လွားပြီးတော့ဒီပင်လေနီဒီဟုတော့ကျွန်တော်ရဲ့အခက်ခဲကိုမြ мян ကြော်သွားပြီးတော့ကံတစ်ဖက်မှာ อาหมิญเจตด้วยเจซุรชี้ม้วนผู้อย่างด้วยปราดแกอโลรရှိတာလဲဖြစ်နေနိုင်တာဖြစ်တယ်ฮาเลลูยาဒီညမှာอีดรีลาหลูမျိုးတွေลွတ်မြောက်ผู้อย่างด้วยมีလဲတခုပဲအဲ့ဒါဘာလဲဟာနင်တို့ရိနော်ဒီဒီပယ်နေกันนี่ลွတ်ผู้อย่างด้วย เหมียวๆๆๆว้าดิสุบาบ่เปียวบุญเหมียวๆนินโดดีหาจี้โกบะโลปုံซังลุกมาบ่เปียวบุญเตมูกาแลนแดนโกฉีเยปินเลนีปอมาซ้ํามาฮาเลลูยาปินเลนีโกควဲล้อแกม้อเชกดีปินเลนีโกควဲอ่ะเบม้อเชแลนเนะดีโลเหมี่ยวไหลนเนาะเบဖြစ်มะเลยม้อเชแลนเนะเนี่ยโลเหมี่ยวไหลนเบဖြစ်มะเลย မမြင်နိုင်သောဘုရားသခင်ရဲ့လက်တော်ကအလုံးလုံးမဲ့စွာဟူမောရှိကလုံးဝဆိုင်ချနေတာဖြစ်တယ်။ဟာလေလုယာအဲ့ဒါကြောင့်သူကပင်လယ်နီကိုခွဲဖို့ရဲ့အတွက်သူရဲ့လက်ကိုဆန့်ရဲတာဖြစ်တယ်။ဒီနေ့သင်ရဲ့လက်ကိုကြည့်ရင်တော့ဟောက်ချင်ဟောက်မှာပေါ့။တခါတလေကြရင်ကျွန်တော်တို့အခက်အခဲပြဿနာရှိတဲ့အခါမှာနော်ကျွန်တော်တို့ကဘာလုပ်ရမှန်းမသိတဲ့အခါမှာ အတွက်အကောင်းဆုံးသောအပြေကမောရှိဒီဟူသောတင့်ရဲ့ပါစတာစီမှာတင့်ရဲ့ဝီညင်ဖားခင်စီမှာဝီညင်မီခင်စီမှာဘုရားသခင်ကတင့်အတွက်အပြေကိုတူထားတတ်တာဖြစ်တယ်ဟာလေလုယားဒီမှာမောရှိကပင်လေနီပေါ်မှာလက်ကိုဆန့်လန်တဲ့ကိုဒီလိုကင်ပြီးတော့နော်လက်ကိုဆန့်ပြီးတော့တဲ့ပြီးရင်ဘာလုပ်ရမလဲပင်လေနီကိုခွဲရမယ် တဲ့တေသနာပင်လည်မီကြီးကိုခွဲနိုင်ဖို့ရန်ွဲ့ပါစတာရဲ့လက်ကိုဘုရားတကယ်အသုံးပြုပြီးတော့ဒီနေ့မှာအလုံးလောက်ချင်းနဲ့အချင်းရောက်နေတဲ့ဆိုရင်မနေပဲနဲ့တဲ့အသက်တာထဲမှာအာဒီအဖြစ်ကိုရဖို့တော့ရှောက်ပြီးရှောက်သွားပြီးတော့ရှောက်ရှာနေမဲ့စားကိုတော့ကျွန်တော်မပါလို့ရမလဲ။အော်ကိုတော့ဘုရားဆီကိုသွားတော့အဖြစ်မမြင်နိုင်တော့ဘုရားဆီကိုသွားတော့အဖြစ်မြင်နိုင်တော့ကျွန်တော်တို့ရဲ့သဲအုပ်ဆရာဆ iam ဆီကိုသွားလိမ့် မမြင်နိုင်တော့ဖះကူကိုးစားတော့အဖြစ်တင်းရဲ့တင်းအုပ်စရာတေုပ်စရာမဝဉင်ပါကဝဉင်မင်းကြီးသွားရက်တင်းရဲ့အဖြေကိုကျမတို့အမြန်ဆုံးယူဖို့အရေးကြီးတာဖြစ်တယ်။ဒီမှာမောရှေကဖះရဲ့နဲ့သူကလောကနော်ဖះရဲ့အတန်တော်ကိုကြားတယ်ဆိုတာကိုဣသရေလလူမျိုးတွေကကောင်းကောင်းသိတယ်။ဒါပေမဲ့သူတို့က မေ go, o, lo, e no, go, ာရှ i, lo, ိကိုလောက်ပါဦးငါတို့ဘယ်လိုလုပ်ရမလဲမပြောဘူးတော့မောရှိကိုအပြစ်တင်တာ hallelujah ဒီနေ့မမြင်နိုင်တဲ့လက်တော်ကအလုံးလုံးနိုင်ဖို့ရန်တွက်သင်အပြစ်တင်နေလို့မပြီးဘူးမောရှိကိုအပြစ်တင်နေလို့တို့မလို့မြောက်ဘူးဒါပေမဲ့ဘုရားသခင်ရဲ့လက်တော်ကနော်ဒီညအမှာဆပ်ပြီးတော့အလုံးလုံးခြင်းတဲ့ခါမှာမောရှိရဲ့လက်ကိုဘုရားသခင်အသုံးပြုတာဖြစ်တယ်ဒီညအမှာဆပ်ပြီးတော့ကြည့်မယ်ဆိုရင်နော်မောရှိကနော်အဲ့လိုမျိုးပင်းလဲကိုခွဲဖို့ရန်တွက်နော် พระเจ้าตะเกณฑ์ก็คลายไล่บีอิสราเอลမျိုးသားတို့ဒီပင်လေအလယ်၌မြေပေါ်မှာရှောက်ทွာရကြမည်ฮาเลลูยาမဖြစ်နိုင်ဘူးเนาะအမှန်တကယ်ရှုံလီတော့ပြီมาဗောเนาะမဖြစ်နိုင်ဘူးเนาะဒီနေရာမှာเนาะโอ้ပင်လေလေมาโอ้ทรุ ड़ी ကောင်းကောင်းမို့လဲရှောက်နိုင်ဖို့မဖြစ်နိုင်ဘူးလို့မတွေးနဲ့ဘုရားတကယ်လှုပ်ခြေခြင်းတဲ့အခါဘုရားတကယ်လှုပ်တဲ့အခါအရာအလုံးကဖြစ်လာတာဖြစ်တယ် ငင်းနဲ့စက်တမမောရှိသည်ပင်လဲပေါ်မှာလက်ကိုဆမ်း၍ထောက်ရပြသည်တညာလုံး၌အာကြီးသောအရှိလျာဖြင့်ပင်လဲကိုလှမ်းပြန်၍မြေကိုပေါ်စေတော်မူသည်ဤသည်ခွဲပြက်ရလျှက်ရှိ၏အမလီတကားမတော့ရေကိုခွဲတယ်ဆိုတာကျမတို့မမြင်ဘူးဘိတ်ပန်ဒီနဲ့လုံးမယ်ဆိုတော့ရမှာပေါ့နော်ဒီနေရာမှာဖရဲသခင်ကအရာအလုံးကိုတတ်နိုင်တယ်ဆိုတာကိုဒီနေရာမှာဒါပုံပြင်မဟုတ်ဘူးနော် ဒါကနားထောင်လို့ကောင်းအောင်ရေးထားတာမဟုတ်ဘူးတကယ်အဖြစ်ပြက်တကယ်ဘုရားသခင်ပြုတဲ့အမှုတွေကိုရေးထားသောတမာတရားဖြစ်တယ်ဒီနေရာမှာမိုးရှင်ရဲ့လက်ကိုဆန့်တန်းပြီးတော့လန်တန်နဲ့ဆန့်တန်းလိုက်တဲ့ကောင်မဘာဖြစ်လဲပင်လဲရေကတော့꽌ပြီးတော့မျိုးကိုပေါ်စေသည်ဖြစ်ပေါ်စေသည်နည်းရေသည်꽌ပြက်လျက်ရှိဣသရေလမျိုးသားတို့သည်ပင်လဲအလယ်၌မျိုးပေါ်မှာရှောက်သွားကြ၏ เยดีแลยาบันลัวแบมาจောက်ทยันแก่ตัวฉินี่จောက်ทยันแก่ตัวฉินี่อีเด้ดีเนี่ยมาตื่นกะลုံးว่าดิปรตนากูบ่เพรียญရှင်းหน่ายเนาะบุงาก็တော့ดีแท้มาซงซงမြုပ်တော့แมดีเนี่ยมางาเตียတော့แมดีเนี่ยมางาတော့งาโบกก็တော့ต๊าบีလို့ตื่นต้วยနေเด้ตื่นยะปรตนาดิกะตื่นกูเบี้ยเพลต๊าได้ที่ไอ้ปรตนาอเล่มาตื่นกะเยเยวတ်ล้างชောက်หน่ายเนะดิพยาธิกิน ต9น่ะဖြစ်တယ်ฮาเลลูยาဘုရားဘက်အမှုပြောတော့มาဖြစ်တယ်ကျမတို့ကိုညံနဲ့စဉ်းစားရင်တော့မဖြစ်နိုင်ဘူးเนาะဒီအချိန်မှာတင်းရဲ့ညံတင်းရဲ့အတွေးခေါင်းနဲ့ဟာငါဒီဟာတော့ဒီလိုဖြည့်ရှင်းပြင်တော့ကိုရောဒီဟာတော့ဒီလိုဖြည့်ရှင်းပြင်တော့အဆင်ပြေမထင်ねလို့တင်းတွေးနေတဲ့အရာတွေလုံးဝဖြစ်လာမှာမဟုတ်ဘူးအာမခံတယ်ဘယ်အချိန်မှာဖြစ်လာမှာလဲ ဘုရားသခင်ကိုလုံးဝယုံကြည်ကိုးစားပြီးတော့မမြင်နိုင်တဲ့ဘုရားရဲ့လက်တော်ကငါအတွက်စာပြီးတော့လုံလောက်တော့မယ်ဆိုတာကိုသင်ယုံကြည်လာတဲ့အချိန်ကြမှာဘုရားသခင်ရဲ့အမှုကစာပြီးပြူမှာဖြစ်တယ်။ဟာလေလုယာဒီနေရာမှာပင်လေနီကိုနှချမ်းကွဲပြီးတော့ရေဒီကသူ့ကိုဆင်တယ်လို့မပြောကြောက်ထရန်ကဲတို့လုံးဝသူ့ကိုမချိခိုက်နိုင်တဲ့ကြောက်ထရန်ကဲတို့သူ့ရဲ့ပြည့်တနာဖြစ်တဲ့ပင်လေနီဘုရားသခင်လုံးဝတောင်းဝယူတာဖြစ်တယ်။ Hallelujah ဒီနေ့ကျမတို့အသက်တာအတီးသီးမှဘာအခက်အခဲရှိသလဲဘာစုံစမ်းခြင်းကိုကြော်ဖြတ်နေရသလဲသင်ကနော်တွင်းအတွင်းနေလိုက်မြဲသင်ရဲ့ပါစတာကငါပါစတာကကျမတို့အခုနော် မနေ့ဖြန်မှာကျမတို့ဆရာဆရာမတွေကိုဂွန်ပြူမယ်ဖခင်အားဖြင့်เนาะကျမတို့ဂွန်ပြူတဲ့အခါမှာကျမတို့ကတွေးတက်တဲ့တစ်ခါလေးကြရယ်เนาะဟာဆရာကဒီလိုဆိုတော့ဆရာမကဒီလိုဆိုတော့ဟာ तू ကဒီလိုဆိုတော့ဒီလိုဆိုတော့မဟုတ်ဘူးဘုရားသခင်ဘိတ်သိက်ပေးထားတော့ तू ကဘုရားသခင်အတုံးပြူလာတဲ့အခါမှာမောရှိရဲ့လက်ပဲဒါပေမဲ့မမြင်နိုင်တော့ဘုရားရဲ့လက်ကသူ့ပုံမှာသူ့ရဲ့ ลับပေါ်มาเบิดเต้ยในเน่ชี้ลาเด็กคามะเปนเลนี่ควဲตวะไรหมูบูล่ะฮาเลลูยาดิเนจัวโรกะจัวโรเยอ้องน่องเนจัวโรเยอตรีขอเนอจ๋งจ๋งซึนซ่าเดอากาวมูหลาหมกาวมูหลาซึนซ่าเดพะยาทิกินกะรอเตตั่วนมัยลักษณ์นาจี้จี้มามาดิหลบพตื้อเยมะเมียนในเน่เล็ดดอว์กะอสินเตชี่นินาผิดเดฮาเลลูยาเปนเลนี่โกควဲพูเยตั่วพะยาทิกะเล็ดดอว์กะอสินเตชี่นินีตโลเบ้ တဲ့အတွက်ဘုရားသခင်ရဲ့မမြင်နိုင်သောလက်တော်ကအစင်သင်းတင့်ကိုအမှုပြုပေးဖို့ရအတွက်အစင်သင်းရှိနေတာဖြစ်တယ်။နောက်ဆုံးအနေနဲ့ကျွန်တော်အရန်ခွာရတာဘာလဲဆိုတော့เนาะဘုရားသခင်ကအမှုပြုရခါမှာအယတ်စနစ်ကြားတယ်။အယမ်းတည်တတ်တယ်။မောရှေရဲ့လက်လက်နဲ့လန်တန်ကို까요ပြီးပင်းလဲနေကိုခွဲပြီးတော့ इट्रेलला လူမျိုးတွေကိုလွတ်မြောက်ဖို့ပြားတကယ်လောက်တလို့ပဲเนาะဒီနေရာမှာဆက်ကြည့်မယ်ဆိုရင်ဘာတွေ့ရလဲဆိုတော့ငွေ26ဂဏန်း2 30ကိုကြည့်မယ်ဆိုရင်မော်ရှေကအဲ့ဒီလန်ဒန်နဲ့ပဲအဲ့ဒီပင်လယ်နေကိုပြန်ပြီးတော့လက်ကိုဆက်နေခါမှာလေအဲ့ဒီရေကအဲ့ဒီပင်လယ်နေကခုနကအစ်တရီလာလူမျိုးတွေကိုလွတ်မြောက်စေတဲ့လမ်းကပဲရန်သူတွေကိုပြန်ပြီးတော့เนาะအိုးတဂျိုလိုက်တာအဲ့ဒီရေတွေက ဒီနေ့ဘုရားသခင်ရဲ့လက်တော်ကတင့်အတွက်ဆင်းသင်းရှိနေတာဘာအတွက်လဲတင့်ကိုရန်သူတွေကိုတိုက်ခိုက်ပေးဖို့တင့်ကိုလွတ်မြောက်စေဖို့ဤလဲအမျိုးမျိုးနဲ့တင့်ကိုကယ်တင်ဖို့သင်ကဘာမှတော့မตีလိုက်ပဲနဲ့เนาะဘာမှတော့တိုက်တိုက်เสียခိုက်เสียမလိုပဲနဲ့အဲကုတုစစ်သားတွေအကုန်လုံးအဲရဲထဲမှာတည်သွားရတဲ့ကဲသူ့ဘုရားသခင်ကိုပဲယုံကြည်ရအောင် ဘုရားသခင်ကိုဝတ်ကိုးစားရအောင်ဘုရားသခင်စီကိုသွာရအောင်အဲ့ဒါဆိုရင်ဘုရားသခင်ကတေသက်စွာစနစ်ကြစွာတင့်ကိုအောင်မြင်ခြင်းလမ်းကိုပေးသလိုတင့်ရဲ့ရန်သူတွေကိုပါသူကဖြည့်ရှင်းပေး ਉ မှာဖြစ်တယ် hallelujah အဲ့ဒါကြောင့်ဒီနေ့ခွန်အားပေးခြင်းတွေကျမတို့ရဲ့အတ္တဓာတီထဲမှာ အကကဲပြသတဲ့နာရီကြော်ဖြတ်ဖို့တွေကျွန်တော်ကစိတ်ပူတယ်ဒီအန်သူတွေကိုဘလို့တိုက်ခ ्याय မလဲစိတ်ပူတယ်အရာတွေအကုန်လုံးထဘုရားသခင်စီကိုပဲပြန်သွားရအောင်တင်းအကကဲပြသနာတွေအလုံးမမြင်နိုင်တဲ့ဘုရားသခင်ရဲ့လက်တော်ကိုအလုံးလောက်စေရအောင်ဘလို့မျိုး तू ကအလုံးလောက်မလဲ ဒီအားငယ်လူအားဖြစ်တင့်ရဲ့အခက်ခဲတွေကိုဖြေရှင်းပြီမကဘဲနဲ့တင့်ကိုကဲတင်ယုံနေမကဘဲနဲ့တင့်ရဲ့ယံသူတွေကိုပါလုံးဝတင်ထိုက်ကြီးဆရာမလို့အောင်ဘုရားသခင်အမှုပြုသွားအောင်မှာဖြစ်တယ် hallelujah အဲ့ဒါကြောင့်အခုချိန်မှာပြန်ပြီးတော့နှလုံးသားတွေကိုပြန်ပြင်ဆင်ရအောင်ပြန်ပြီးတော့ဆက်ကတ်ကြရအောင်ကျမတို့က မမြင right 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 ်နိုင်တဲ့ဘုရားတကယ်လက်တော်ကိုအခွင့်မပေးဘဲနဲ့ကိုရဲ့အောင်နောက်နဲ့ဂျွားတို့ကစင်ချင်းနဲ့ကိုရဲ့အတွေးခေါ်နဲ့ဂျွားတို့ကစင်ချင်းနဲ့ဒီလိုလောက်ရင်တော့ဒီလိုဖြစ်နိုင်တယ်ဒီလိုသွေးရင်တော့ဒီလိုဖြစ်မယ်ဂျွားတို့အဲ့လိုတွေးတာတွေပင်လဲပင်ပန်းပါတယ်ဘုရားသခင်ကိုဂျွားတို့ကမယုံကြည်တာမှကိုးစားတာဖြစ်တဲ့အတွက်ဘုရားရဲ့စိတ်တော်နဲ့လည်းမတွေ့နိုင်ဘူးအဲ့ဒါကြောင့်ဒီနေ့ကဆက်ပြီးတော့မမြင်နိုင်တဲ့ဘုရားတကယ်လက်တော်ကိုပဲအလုံးလောက်ခွင့်ပေးရအောင် မရှိကသူကသူစိတ်ကူးပေါက်ပြီးတော့ရှောက်ပြီးတော့လက်တော်ဆန်အောင်မဝူပ ਿਆ ထခင်ကသင်မူကားလက်တဲ့လန်တန်ကိုခြင်လျက်ပင်လေနီကိုခွဲရမေးဒီနေ့ ကျမတို့အတွက်အဖြေတွေအကုန်လုံးကဘုရားသခင်စီမှာရှိတယ်။ကျမတို့ကိုယ်တိုင်မကြားတိုင်းတဲ့အခါမှာဘုရားသခင်ရဲ့လူစီကိုတွားပြီးတော့ကျမတို့အဲ့ဒီအခက်အခဲပြဿနာအတွက်ဆုတောင်းခန်တဲ့အခါမှာဘုရားသခင်ကမောရှိကိုသင်မူကားဆိုပြောတကယ်တို့နော်ဘုရားသခင်ရဲ့လူကိုဘုရားသခင်ကလမ်းပြပြီးတော့ကျမတို့အတွက် ပြေလေဖို့ရံတွက်လွမြောက်ဖို့ရံတွက်အခက်ခဲတွေထဲကနေကဲတင်ဖို့ရံတွက်ရံသူလက်ကနေကဲတင်ဖို့ရံတွက်အပြည့်ဒီအကုန်လုံးကိုဘရားတခင်ကကျမတို့ကိုပေးมาဖြစ်တယ်အဲ့ဒါကြောင့်အခုချိန်မှာကျမတို့ရဲ့အသိပညာတွေကျမတို့ရဲ့ဉာဏ်ပညာတွေကိုကိုးစားတာတွေကိုယက်တန်းရအောင် ကိုယ်တော်ကျွန်တော်ဒီလိုဒီလိုဒီလိုစ조사ခဲ့တဲ့အရာတွေအတွက်ကိုရောခွင့်လွှတ်ပါဒီအချိန်ကစပြီးတော့ကျွန်တော်ရဲ့အသက်တာကိုရောလက်ထက်တည်တံ့ပြန်လဲအနန္တမားလေးဆိုပြီးတော့ဆက်ကကြရအောင်အလုံးဘုရားသခင်စီကိုတိုးဝင်ချင်းကတော့ဖြင့်ကျွန်မတို့ရဲ့အသက်တာတွေကိုပြန်လဲဆက်ကဖို့ရန်အတွက်အယောက်စီတိုင်းကိုယေရှုနာမ၌ဖိတ်ခေါ်ခြင်းနဲ့ရှိတဲ့မြတ်အစဉ်ပြေးလဲဆိုရင်မတည့်ရပြီတော့ကျွန်မတို့ဘုရားသခင်ကိုကျွန်မတို့ပြန်လဲ၍ ကျမတို့ယုံကြည်ခြင်းတွေကိုအပြည့်အဝအသက်သွင်းရအောင်ယုံကြည်ခြင်းတွေနားလို့မရဘူးလို့အစပိုင်းမှာကျမပြောသူလို့ပဲဒီနေ့လုံးဝမနာတော့မဲ့ယုံကြည်ခြင်းတွေနှစ်ကုန်တဲ့အခါမှာကျမတို့ရဲ့ပန်းတိုင်တွေကျမတို့ရဲ့ဘုရားသခင်ပေးထားသောယူပိုင်ုံတွေကိုအရောက်ပြေးနိုင်တဲ့အထိဘုရားသခင်ကတင့်ကိုဒီနေ့ယုံကြည်ခြင်းအသက်တွေကိုပေးมาဖြစ်တယ် hallelujah ဘုရားသခင်ရဲ့နီးလန်းအသက်တွေနဲ့ဘုရားသခင်ကမမြင်နိုင်တဲ့သူ့ရဲ့လက်တော်နဲ့တင့်ကိုကယ်တင်ဖို့ရတဲ့ဒီနေ့ဆောင်နေတာဖြစ်တယ်အခုချိန်မှာကျမတို့ပန်းတိုင်ထားတယ်မရောက်သေးဘူးဆိုရင်လည်း agency ကိုပြန်တော့ရအောင်။အော်ကျမတို့အခက်ခဲတွေအနောက်ကနေယန်သူလိုက်တကယ်တို့ဖြစ်နေရဆိုရင်လေကိုရောကိုပဲယုံကြည်ပါတယ်ဆိုပြီးတော့ဘုရားသခင်စီကနေနီလန်းအရာယူကြရအောင်။အရောက်စီတိုင်းယုံကြည်ခြင်းနဲ့စက်ကကြရအောင်။ ခကိုတော့ကိုကျေးဇူးတင်ပါတယ်ဟာရာပါပါကရှိတီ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 ။အိုးဒီနေ့ကိုရစီကိုလာကြပါတယ်ကိုရောဟာလေလုယာကိုရောကိုမျှော်လင့်လျက်ကိုရောကိုယုံကြည်လျက်ကိုရောပြုမဲ့မှုတွေကိုလက်ခံဖို့ရတဲ့ဒီနေ့အဆင်သေးရှိနေပါတယ်ကိုရောသမီးတို့ရဲ့အုံနောက်သမီးတို့ရဲ့အိုးအသိပညာလေးနဲနဲပါပါကိုကိုးစားပြီးတော့သမီးတို့အသက်ရှင်ခဲ့ပြီးတဲ့အဖြစ်ဒီကိုရောခွင့်လွတ်တော်မူပါဒီနေ့ယုံကြည်ခြင်းအစ်စ်နဲ့ ကိုရောပြုမဲ့အမှုတွေကိုရောမမြင်နိုင်တော့ကိုရောရဲ့လက်တော်နဲ့ဟိုပြုမဲ့အရာတွေကိုရရှိဖို့ရတဲ့အတွက်အယောက်စီတိုင်းဒီညမှာအဆင်ပြေရှိနေကြပါတယ်ကိုရောမာဆာရမှုပါအိုးဟာရာဖာဘကရှိတီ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 ကိုရောအယောက်စီတိုင်းရဲ့ယုံကြည်ခြင်းတွေကိုအသက်ဖြစ်စေတော်မူပါ ဖြစ်စေတော်မူပါအသစ်ဖြစ်စေတော်မူပါကိုရောယေຊုတင်နဲ့ကိုရောဟာလေလုယားဟာလေလုယားဟာလေလုယားဘယ်နဲ့နီကဲသူပိနေတဲ့အရာတွေအခုတုစသားတွေရဲ့လိုက်လာခြင်းကဲသူသောကြောင်းမဲ့ဖွဲသောအရာတွေကကိုရောအတွက်တော့ဘာမှမဟုတ်သောအရာလေးပဲဖြစ်တဲ့အတွက်ကိုရောဖျားရှင်အယောက်စီတိုင်းကိုထွံ့မြောက်ရလမ်းကိုရောပြင်ဆင်ပေးမှဖြစ်သောကြောင့်ယေຊုတင်နေကိုရောယေຊုတင်နေဒီအရာတွေကိုအဖြေရတဲ့အခါမှာလဲကိုရောကိုဂုံပြုတ်ဖို့ရတဲ့မမေ့သောသူများဖြစ်ဖို့ကိုရောကောင်းကြီးပေးတော်မူပါကိုရောကိုယေຊု တင့်တဲ့တော်နှလုံးသားနဲ့ကိုရောကိုအမြဲတမ်းကွန်ပျူတာတော်နှလုံးသားနဲ့ตาရွေးကြည်သောဘိသိက်ตาရွေးကြည်သောကောင်းကြီးတွေကိုလက်ခံရရှိနိုင်သောသူများဖြစ်ဖို့လေကိုရောကောင်းကြီးပေးမယ်ဆိုရုံကြည်လေယေရှုနာမနဲ့ဆုတောင်းဆက်ကပါဘာအာမင်